ပြောပြမယ်ကိုမော်ရားတိုင်းမှာဆိုလို့ရှိရင်မိုက်ကယ်ရဲ့ကိုစီရဲ့အဲ့နှစ်ယောက်ပဲခင်ဗျာဆွဲစီလိုက်သူတို့ထောက်ဖို့ရက်သွားပြီမိုက်ကယ်နဲ့ကိုစီနဲ့အဲ့နှစ်ယောက်ပဲဆွဲစီလိုက်သူတို့ထောက်ဖို့ရက်သွားပြီဒါကိုခင်ဗျာကာကြုတ်ကမလုံနိုင်ဘူးဆိုတဲ့ခါကျတော့အဲ့ဒီမျက်နှာကိုမမြင်နေတဲ့သူတွေပုံများသူ့ကိုတော်တော်လေးညှောရှာနေကြတဲ့ပုံစံမျိုးတွေဖြစ်တယ်အဲ့တော့ဒီမျက်နှာကိုတော်တော်လေးတော့ဟိုသူတို့ကြီးပဲဆိုစစ်တပ်ထဲကစစ်သားတွေကိုယ်တိုင်ကလည်းမကြိုက်တဲ့သူတွေအများကြီးရှိတယ်သူကအဲ့တော့ဒီမျက်နှာကိုဒီမျက်နှာအာဟုသူမျက်နှာဖြစ်နေတာဒါအရှိတရားပဲနေနော်ဒီကာကြုတ်ကိုလဲရောလဲရမှာနောက်ကာကြုတ်ရှိရင်တော့ရောက်နိုင်ငံရေးအေးချမ်းမှာလားဆိုတော့ဟုတ်လေဒါနိုင်ငံရေးရကိုမောင်ကဘလို့ကောင်းမို့ဆိုတော့ကြည်တဲ့နေရတော့ကြည်ရမှာပေါ့မကြည်တဲ့နေရမကြည်ရဘူးလေအခုကသူကဘလို့လုံနေတော့ဆိုတဲ့အခါကျတော့ဟိုနိုင်ငံရေးရမကောင်းပါဘူးဆိုတော့သူကဗဇက်ကဖျားဖျားလက်ကကိုကပုံစံမျိုးတွေလုံနေတယ်မှန်တယ်ဒီကမှန်တယ်နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့နော်ကဲပြောပါနေပြောပါဘလို့ခေါ်မို့ဆိုတော့ကိုမောင်ရဘယ်တိုင်းရင်းသားတည်တည်ကိုလူမျိုးတည်တာပဲမဟုတ်လား PDF တည်လဲကိုလူမျိုးတည်တာပဲရခိုင်တို့ခုနပြောသလိုကရှင်တို့တည်လဲကိုလူမျိုးတည်တာပဲမဟုတ်လားဒါတွေကိုသူဘလို့ခေါ်မလို့ဆိုတဲ့ခါကျတော့ဟိုနိုင်အောင်မမစီမံပေးနိုင်လို့ရှိရင်ခုနပြောတဲ့ဒေါ်စုတို့ဥထင်ကျော်တို့လွှတ်ပေးလိုက်ဗျာဟုတ်လားသူမနိုင်တော့ဦးပြောလိုက်ဘာမှချက်စရာမလိုဘူးဗျာချက်စရာမလိုဘူးသူအနေဆုံးဗျာပြောရင်သူချက်တယ်ဒီနိုင်ငံမှာမနေချင်ဘူးသူကနိုင်ငံသွားနေလို့ရနေပြီမဟုတ်လားသူအနေထားမျိုးနဲ့ဒီနိုင်ငံမှာမနေချင်ဘူးချက်လို့မနေချင်တော့နိုင်ငံသားနေလို့ရမယ်အခုကဘလို့ခေါ်မို့ဆိုတဲ့ခါကျတော့သူတယောက်ရဲ့ဟိုအတုံးမကြတဲ့အတွက်ကြောင့်တိုင်းရင်းသားတွေလည်းဆင်းရဲတယ်ဗျာဟုတ်လားမြန်မာနိုင်ငံလည်းဆင်းရဲတယ်မဟုတ်လားဟိုသူမနိုင်ဘူးဆိုလို့ရှိရင်ကိုယ်ကပြောတော့လို့ဟိုစစ်တပ်ကတော့မရှုံးဘူးရှုံးပါဗျာဘာကြောင့်ရှုံးပါလို့ပြောလို့ရအောင်ဆိုတဲ့ခါကျတော့ဟိုခုနကပြောလို့ PDF တို့ NUG တို့ပြောဗောမာတို့အသေးခွဲကန်းဘာညာတင်ရင်လည်းတင်ပေါ့ဗျာအခုကတဲနဲ့ကုတ်ပက်နေတာဗျာသိလားအမြတ်တမုံမဝင်တမောတော့ဝင်ပါသိလားအေးပါအားလည်းဟုတ်ပါလားဒါပေမဲ့စစ်တပ်ကရှုံးမှုဆိုတော့မလွယ်ဘူးဗျနော်မလွယ်ဘူးဆိုတာဘာကြောင့်လဲဆိုတော့မရှုံးအောင်လည်းစီမံထားပါတယ်မန္တရာအဲ့ဒီနောက်ထပ်မြို့တွေထပ်ပြက်စီးရုံပဲရှိပါလိမ့်မယ်မရှုံးအောင်လည်းစီမံထားပါတယ်အခုချိန်ထိခုနပြောသလိုပေါ့ကိုမောင်ရဲ့ဟိုဘယ်လိုကောင်မို့ဆိုတော့ရှေ့လျှောက်စစ်သားလည်းမကြောက်အောင်မရှုံးလည်းမရှုံးအောင်ကာချုပ်ကိုခင်ဗျလဲမရမှာသိလားကာချုပ်မလဲလို့တော့ခင်ဗျဟိုစစ်သားကဘလို့ခေါမို့ဆိုတော့ဟိုဖြောက်ဖြောက်ဟိုနားပြောက်လိုက်ဒီနားပြောက်လိုက်နဲ့ပြောက်ပြီးတော့ကြံတဲ့စစ်သားတွေကလည်းမတိုက်ရဲမင်းနဲ့ဟိုစစ်ပြေးလို့လို့ဘာလို့လို့ဖြစ်လာမှာအခုဘလို့ခေါမို့ဆိုတော့ကျွန်တော်တို့တငယ်ချင်းတွေတော်တော်များများကိုဒီနိုင်ငံသားတွေကိုစစ်ထဲကနေပြီးတော့မှထွက်ပြေးလာပြီးတော်တော်များလာပြီးတိတယ်ကျွန်တော်တငယ်ချင်းတွေပေါ့ဗျာလက်ရှိဘာကြောင့်လို့တို့မေးတယ်ဟာမနှုတ်ကောင်တွေကဟိုဘလို့ခေါမို့ဆိုတော့စစ်ချိန်စာတွေစစ်စည်းကမ်းတွေပါဟာမဟုတ်ဘူးတငယ်ချင်းတို့ကမဖြစ်နိုင်တာကြီးကိုခိုင်းတာဒါမျိုးတွေလာတာတိတယ်အဲ့တော့သူတို့မိသားစုတွေကိုရွာအလဲဆိုပြီးတော့ပြန်ခိုင်းပြီးတော့သူတို့ကဒီနိုင်ငံခြားထိုင်းလိုပါလို့ပြောပြေးလာကုန်အဲ့လိုမျိုးတွေလည်းရှိတယ်ဘုံပေါင်းသိလားအဲ့နေပြည်တော်ရပဲနော်နေပြည်တော်ရပဲဒီပေါ့အခုတော်တော်လေးတော့ဒါမဲ့တော့စစ်သားစစ်တပ်မှလည်းတကယ်ကိုနော်ဒီစစ်တပ်ကလည်းဒါမျိုးအခက်ခဲတွေရင်ဆိုင်နေရသလိုနော် PDF နဲ့ဒီ NUG ဘက်မှလည်းစကောဘလိုခေါ်မလဲဆိုတော့ကိုယ့်ရဲ့ရန်သူကလည်းဘလောက်ထိများမာကျောနေလို့လဲတောင်းတင်းနေလို့လဲခိုင်မာနေလို့ပြန်မေးရမှာပေါ့နော် PDF ဆိုလို့ရှိရင်လည်းတိုက်เสียကြည်အောင်မရှိဘူးခုစကိုင်းထဲမှာကြည်တွေပဲပြက်နေပြီနော်ကြည်စံတော်မှအခုသူတို့ဘဝကဓမ္မတစ္ဆေဆက်ယုံလည်းမရှိဘာဆိုဘာမှမရှိပဲနဲ့ခိုးလန်းကြောင်းကနေပြီးတော့မောက်ခိုးလန်းကြောင်းနဲ့ကြည်ဝယ်နေရတယ်မောက်ခိုးလန်းဆိုတော့တာမန်ထက်ကိုနှစ်ဆသုံးဆတော့ပို့ပြီးပေးရတယ်ပေးရတော့အဲ့ဒီတိုက်နေပါလေဆိုတော့ PDF တွေနော်ဒီတိုင်းသားလက်နက်ကင်တွေကောဘလောက်ထိများစီးလုံးနေတို့လဲဘလောက်ထိများလမ်းမှန်နေတို့လဲဘလောက်ထိများသူတို့မှလည်းပြည့်စုံနေပြီပြန်ပြီးတဲ့ခါမှာတော့ဘာစုဘာမှမပြည့်စုံပါဘူးအဲ့ဒါပြောပြတာပေါ့ကိုမော်ရဲ့တော့ PDF ကအခုဆိုရင်အခုပြောပြရမယ်ကိုမော်ရားတိုင်းမှာဆိုလို့ရှိရင်မိုက်ကယ်ရဲ့ကိုစီရဲ့အဲ့နှစ်ယောက်ပဲခင်ဗျာဆွဲစီလိုက်သူတို့ထောက်ဖို့ရက်သွားပြီမိုက်ကယ်နဲ့ကိုစီနဲ့အဲ့နှစ်ယောက်ပဲဆွဲစီလိုက်သူတို့ထောက်ဖို့ရက်သွားပြီดาวครับเนี่ยกาจกก็ไม่ลงไหนวุซื้อแต่คราวเจอไทยเนี่ยบาเลยอาเซียนเนี่ยไม่หมดหูล่ะท่านอย่างไอ้นี่น่าจะไม่หมดหูล่ะพอหูล่ะทีนี้พอลงนี่ล่ะครับเนี่ยแหละดีเนี่ยเอาตาครับเนี่ยซ้วยซิไปครับเนี่ยตรุทอดโยกกูยัดไปอะกูอ่ะดานี่กูไม่ลงไหนเนี่ยกาจกก็บาดิช่องลงนี่แหละกูไม่ดี
အဲ့တော့အားလုံးသိတဲ့အတိုင်းပေါ့ဒီထောက်ဖို့တွေကလည်းလူရလူရသာပြောနေတာဖြောင်တာတွေပတ်တာတွေဘုံတာတွေ ਨੇ ဟိုဘာနဲ့လားဆိုတော့လုံးဝကိုဒီအဲမြေပြင်မှာဘာမှမရပါဘူးเนาะစတေးရရခင်တို့ပြရရှိရင်အောက်ကို20ရခင်တို့လောက်ပဲရတာပါအဲ့ဒါမှပဲအောက်မှာဘလို့ခေါ်မယ်ဆိုတော့ရှိရင်စင်ပါဇက်နှမ်းပတ်ပေါ့ဘာမှမထီရောက်ပါဘူးချင်မောင်ကြီးခူးစားရတဲ့ကောင်နဲ့เนาะဟိုအသေးချေဆေးမရှိလို့ဒုက္ခရောက်နေတဲ့သူနဲ့အခါလဲတော်တော်ဒုက္ခရောက်နေကြတာပါ PDF တွေ PDF စကားနဲ့စကားနဲ့ခေါ်လုံးငတ်ပြတ်နေတာเนาะတက်မလို့သားလည်းမယုံကံတော့တက်မလို့ယုံကံတက်မလို့ယုံကံမှုကဒီတစ်ဖက်ကတိုက်နေပါဆိုတော့ PDF တွေယုံကံမှုနဲ့ရှင်လို့ရှိရင်ဆယ်ဆသာပါသေးတယ်အဲ့ဒီတော့ကြောင့်မို့လို့ဆန္ဒကညီကိုပြောသလိုပေါ့အသေးနဲ့တော့သူတို့ကပတ်နေတာပဲပတ်နိုင်တဲ့အားသူတို့မှာမရှိတော့တာနောက်တစ်ခုက NUG နဲ့ဒီ PDF ကိုကဘာကဘယ်နိုင်ငံကမှမထောက်ပံ့ဘူးဘယ်နိုင်ငံကမှမထောက်ခံဘူး။ဘာကြောင့်လဲဆိုလို့ရှိရင်ဒီလက်နက်ကင်လမ်းစဉ်ကိုအဲလုံးဝနိုင်ငံအခြားဒီကမ္ဘာနိုင်ငံတွေကမထောက်ခံပါဘူး။ဒေါ်အောင်ဆန်းစုကြည်တို့ကထောက်ခံခဲ့တယ်အားပေးခဲ့တယ်ဆိုတာမျိုးဟာလက်နက်ကင်လမ်းစဉ်မဟုတ်ဘဲနဲ့ငြင်းကြတဲ့လမ်းစဉ်နိုင်ငံရေးလမ်းစဉ်ပေါ့လို့အားပေးခဲ့တာဖြစ်တယ်။အဲ့တော့ဒီ NUG PDF ကိုအားပေးထောက်ခံတဲ့အဖွဲ့ဆိုလို့တိတ်ပြီးတော့မရှိသလောက်ရှားပါတယ်။အမေရိကန်တောင်မှပဲအခုဒီ NUG တဲ့ budget တွေမကျလာမပါလာတယ်ဟုတ်တွေ့ရတယ်အဲ့တော့ NUG ကိုဘယ်ကမှမထောက်ခံတဲ့ခါကျသူတို့ဘယ်ကပိုက်ဆံရမလဲအဲ့တော့နိုင်ငံတကာမှာအခုဆွမ်းနကပြောနေတဲ့ဟလာအာညီကိုပြောနေတဲ့ဒီထိုင်းနိုင်ငံကထောက်ဖို့တွေပြီးရင်တို့အဲကမ္ဘာနိုင်ငံဒီကလူနေတန်းနေတာဒါအနေနဲ့ပဲသူတို့ရက်တည်းဒါကလည်းဘလောက်ထိသူတို့စစ်ပွဲကြီးတပွဲကြီးရဲ့ကုန်ကျစရိတ်ကဘလောက်များတယ်ဆိုတာသူတို့သိပါတယ်အဲ့တော့သူတို့ထောက်ဖို့တွေကိုယ်တိုင်ကိုယ်တော့မလူတဲ့သူတွေကများလာပြီးခြေနေမျိုးတွေကြုံရပါတယ်အဲသူတို့တွေလည်းညီကိုတို့ထင်တယ်လို့မျိုးအားကောင်းမောင်းတာမဟုတ်ပါဘူးသူတို့ဘဝလဲခါချင်းကောင်ကြီးလိုပါပဲတောင်ကြီးလိုဘယ်ခေါ်မလဲဆိုတော့ခါချင်းကောင်ကြီးတဲ့မန်ကြီးလိုတောင်ကြီးကိုဖြိုမကြံခါကမတန်ဆိုတဲ့ပုံစံမျိုးတွေဖြစ်နေတာအဲ့တော့ပြောချင်တာကတက်မလို့အင်အားနေတယ်ဟိုကစင်ပိန်ကျွဲလောက်ကြံသေးတယ်နေပါတယ်ဟိုကလည်းဒီဘက်ကလည်းတိုက်ပါတယ်ပြောနေတာအလဲပိုင်းမှာသွားကြည့်ပါဦးတခါတည်းဘဝတွေပြတ်နေပါပြီနော်ပီအန်ဘီတွေမှာရှိနေ PDF တွေသွားကြည့်ပါဦးဘဝတွေပြတ်နေပါပြီနေ့စဉ်တက်တော့ပုံမှာရှောက်ကြည့်ပါဦးတောင်းစားနေရတာကြည်စံဖို့အတူခံနေရတာမျက်နှာငယ်လေးတွေနဲ့အဲ့ဒီအဖြစ်ရနေများဒီကမ္ဘာစင်တက်မလို့ကြီးကိုပြူအောင်ပြတ်အောင်တိုက်မယ်ဆိုတာကတော့စိတ်ကူးရင်ဆန်တော့မှသေးတယ်နော်ဟိုလူအင်အားများတဲ့အတွက်ကြောင့်မို့လို့လူအင်အားကိုအသုံးပြုပြီးအပေခံပြီးဇံပီများလို့ရှိရတိုက်နေစစ်တက်ကလည်းစခန်းကြီးကြီးတွေကသူတို့မတိုက်ရဲပေမဲ့စခန်းငယ်လေးတွေကိုအသေးဝင်လုံးပြီးတော့နော်အသေးခံယူဝင်လုံးပြီးအဲ့ကလက်နက်တွေနဲ့ပြန်တိုက်နေတာဒါနဲ့ကတော့ကျွန်တော်ကြည့်တာအဲ့တို့အတွက်ဝေးပါသေးတယ်လို့ပြောချင်တယ်အဲ့တော့စစ်တပ်ကအားပြော့တာမှန်တယ်နော်အကာအကျုပ်ကိုလည်းကျွန်တော်တို့မကြိုက်တာမှန်တယ်အဲဒါပေမဲ့တစ်ဖက်မှာဟိုတစ်ဖက်ကရန်သူကလည်းကျွန်တော်တို့ထင်တယ်လို့အကောင်ကြီးမဟုတ်ပါဘူးဘာအဆင်မှမရှိတဲ့ဝဲစားတတအဆင်မှမရှိပါဘူးနော်အခုကျွန်တော်တို့ဒီအခုချိန်မှာတက်ပြီးတော့ရုန်းကန်လိုက်ရတယ်ဆိုတာတစ်တုံညာနစ်ခွန်စစ်စင်ရေးတစ်ခုကြောင့်ပဲရုန်းကန်လိုက်ရတယ်ဖြစ်အဲ့တော့ပေါ်တော့မှတ်ထားတော့ပြောချင်ပုံရတာပြောပါဦးမင်္ဂလာပါဟုတ်ပါဘူးမင်္ဂလာပါကြားလားကျွန်တော်ပြောတာကြားပါကြားပါပြောပါပြောမကိုမောင်ရဲ့ဘယ်လိုမျိုးကိုမောင်ရဲ့အတွေးခေါ်တခြင်းလားပြောပါဦးအခုတမတော်ရဲ့အလာကိုဗျာအလာဖြူဆိုပြီးတော့တမတော်မလို့လဲဘယ်လိုလဲတမတော်ရဲ့အလာအလံပြူဆိုပြီးတမတော်မလို့ဆိုတော့ဟိုအလံပြူပင်ပြလို့ဆိုတော့ပြပါတယ်လက်နှချတက်နေကြပါတယ်နော်အမှန်လေတမတော်စခန်းနဲ့စစ်စခန်းတွေကယာနဲ့ချီထောင်နဲ့ချီရှိတာလေနော်ဟိုမဖြစ်မနေမလို့အလံပြူချသွားတဲ့တပ်စခန်းတွေတော့ရှိတာပါလေအဲ့တော့အဲ့ဒီပုံမှာဟိုဗားလေလားတဲ့လူတွေဆိုတော့စခန်းတစ်ခုလောက်ကချတာကိုတက်တရလုံးကချရင်တော့အကြောင်းမဟုတ်ဘူးပေါ့ဗျာနော်အဲ့ဒီအကြောင်းမလို့အဲဒီတရတရချတာကိုကိုကအုံနောက်ညံနေရရောက်တယ်လို့သူတို့တွေပြောလိုက်ပါဗျာနော်ပြီးတော့ကိုမကြီးကိုမကြီးပြောမယ်ဆိုရင်ဗျာကျွန်တော်တခါလာပြောကြည့်မယ်ဒီကဘာနိုင်ငံအသေးသေးမှာဗျာဟိုကိုမတို့ပြောနေတဲ့တမတော်ကြီးရပါတော့ဟိုကဘာအဆင်မီဆောက်30နဲ့ဆဲပေါ့နော်30ဆဲမှာဆင်းနေတယ်အခုကြတော့ဗျာဘယ်လိုလဲဆိုတော့ဟိုတုံညမှာရောင်းနေတော့ဘယ်လိုမျိုးဟိုတဲ့တမတော်ရဲ့ကိုတိတ်ခါဘယ်လိုမျိုးကြားဆဲသွားတာလဲတစ်ချိန်လောက်ဖြည့်ဆည်းပေးပါအောင်ဟာဟေးဟုတ်ပါညီလေးနော်ညီလေး38မဟုတ်ပါဘူးအစက38ပါအခုနောက်ဆုံးထွက်လာတဲ့စစ်တမ်းရဆို35ဆိုနောက်ထပ်အဆင့်30လောက်တိုးတက်သွားပါနော်အဲ့တော့အဲဘယ်လိုခေါ်မလဲဆိုတော့ကဘာမှာရှိနေတဲ့
ဒီဘယ်လိုခေါ်မလဲစည်ပြုစုသူတွေကပဲပညာမတတ်တာလားအဲတော်လန်ရေးအုပ်စုပါလို့အမိခံထားတဲ့အုပ်စုတွေကပဲပညာမတတ်တာလားမသိဘူးเนาะတိခွဲခွဲရတော့လွဲနေပါတယ်အဲ့တော့ကဘာကလူတွေပညာမတတ်ဘူးလို့ပဲကျွန်တော်သဘောထားလိုက်ပါเนาะတက်မတော်နဲ့ပတ်သက်ပြီးတော့ဒီဘာကြောင့်လို့နိုင်ငံတကာကတက်မတော်အထင်ကြီးပြီးတော့မင်းတို့ဒီတော်လန်ရေးအုပ်စုတွေကတက်မတော်ကိုအထင်သေးဆိုတာတိုက်နေတဲ့ဆိုတာကြတော့တက်မတော်ကိုအထင်ကြီးမိတာ ਨੇ အဲတော်လန်ရေးအုပ်စုများသည်တော်လန်ရေးအားပေးသူများသည်စက်ပြီးတိုက်ရဲတော့မှာမဟုတ်ကြောက်သွားမှာအဲ့တော့အဲ့လိုမျိုးမဖြစ်ဖြစ်အောင်လို့အားလုံးနားတွေပိတ်နီးပိတ်ဖြစ်အောင်လုပ်လိုက်တာပါနော်သိမလားတက်မတော်ဒီကြောက်ဆုံးတော့မှာကြောက်ဆုံးမှာစိတ်ကိုခေါင်းထဲမှာရိုက်ထည့်ထားတာရိုက်ထည့်ပြီးတော့မှသူတို့ကိုခိုင်းလို့ရမှာမဟုတ်ဘူးဆိုရင်တက်မတော်ရဲ့အမှန်ကန်ကိုသွားလေ့လာလိုက်မယ်ဒါမှမဟုတ်လို့ရှိရင်နိုင်ငံတကာရဲ့ဒီသုံးသက်ချက်တွေပညာရှင်တွေသုံးသက်ချက်ကိုသွားလေ့လာလိုက်မယ်ဟေ့ဆိုရင်ဒီကောင်တွေတိုက်ရဲမှာမဟုတ်တော့ဘူးအဲ့တော့သူတို့ဒီသူတို့စိတ်ထဲမှာတစ်ခုပဲရှိရတက်မတော်ဒီတုံညာဖြစ်နေပြီတက်မတော်ဒီတုံညာဖြစ်နေပြီဆိုတာကိုဟိုရိုက်ပြီးတော့ကိုဒီကောင်တွေကိုသင်ထားတာဖြစ်တယ်နော်အဲ့အထိပ္ပယ်ပါလဲဆိုလို့ရှိရင်အုံနောက်ကိုစီးကျောတယ်လို့ခေါ်ဘရိန်းဝက်ရှ်လုပ်တယ်လို့ခေါ်တာပေါ့နော်အဲ့တော့နောက်တစ်ချက်အနေနဲ့ကတက်မတော်ကြာနိုင်လားမကြာနိုင်လားဆိုတဲ့ခါကျတော့မြန်မာနိုင်ငံရေးကိုကိုတို့မြန်မာပြည်သားတွေထက်ကိုဒီတရုတ်နိုင်ငံတို့ဘာတို့ကနိုင်ငံတကာကပိုသိတယ်နော်။အားကြောင့်သူတို့ကစီမံခံခွဲသုံးသပ်နေရတဲ့သူတွေရှိတယ်။အဲ့တော့တရုတ်လိုစူပါပါဝါနိုင်ငံကြီးကတော့တက်မတော်မကြနိုင်ဘူးဆိုတော့သိရတဲ့အတွက်ကြောင့်မို့လို့တက်မတော်နဲ့ပူးပေါင်းဆက်ဆံမှုတွေနော်။တက်မတော်ဘက်ကယက်တီမှုတွေအထိလုပ်နေတာကိုညီလေးတို့တွေ့ရပါလိမ့်မယ်နော်။အဲ့တော့ညီလေးတို့ကပဲမှန်သလား?အဲ့တော့တရုတ်နိုင်ငံတို့ဒီကမ္ဘာဒီအကဲခတ်တဲ့အဖွဲ့တွေကပဲမှန်သလားဆိုတော့ကိုယ့်ကိုဒါသုံးသပ်ပါနော်။အခုအနေနဲ့ဘာမှမပြောညီလေးတို့ပြောယုံကြည်တာကိုယုံလို့ရပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ကိုမရေတချေပြောကြည့်အောင်မနော်ကျွန်တော်နော်ဟိုဘာဖြစ်လို့လဲဆိုတော့ဗျာဒီတမတော်ရောဟိုတမတော်ရနော်ဟိုတိဆောက်လာခဲ့တာခေါနဲ့ကျွန်တော်လည်းနားမလည်ဘူးကျွန်တော်ရဲ့အကြောကိုပြောတာနော်85နှစ်တည်ဒီ85 86ပြည့်နေပြီဗျာအဲ့ဒီအချိန်မှာဘာဖြစ်လို့လဲဟိုပြည်သူတွေလည်းနေကြိုက်တာပေါ့နော်တောင်းနေလေးနဲ့ဘာဖြစ်လို့မြေပြင်မှာဒီလောက်တောင်းနေတဲ့တမတော်ရဲ့မြေပြင်မှာချစ်ချင်းမတိုက်ပဲနဲ့ဘာဖြစ်လို့လေးရတောက်တိုက်ကြလဲခင်ဗျာဟုတ်ပြီညီလေးညီမမလူဝင်နေတိုက်တော့နောက်တိုင်းနောက်ပိုင်းပေါ့နော်ဟိုဘယ်လိုဟောမလဲစစ်လက်နက်အားဖြစ်တော့တော့ရမှာပဲလေနော်တပ်မတော်ကတဖွဲ့ပဲရှိပါတယ်မင်းတို့အဲ့ဒီအခုတိုက်နေပါဆိုတော့ PDF ကတဖွဲ့တည်းမဟုတ်ပါဘူး K3C လို့ခေါ်တဲ့တိုင်းရင်းသားလက်နက်ကိုင်နဲ့ပေါင်းပြီးတိုက်တာပါနော်တိုင်းရင်းသားတွေလက်နက်ကိုင်စစ်သွေးကြော်တယ်ပေါ့အဲနောက်ထပ်ဒီမြန်မာနိုင်ငံမှာလက်နက်ကိုင်တွေအများကြီးရှိတယ်တပ်မတော်မှာလေရင်ဆိုတာရှိတယ်နော်အဲ့တော့သူလက်သူအာသာယာကိုမင်းတို့တော်မှဒီပြည်သူပါလို့အမိခံထားတဲ့ PDF တော်မှပဲကိုမနံကိုမစွမ်းတဲ့ခါကျတော့ဒီဘယ်လိုခေါ်မလဲဆိုတော့အဖွဲ့ကြီးတွေ EAO တွေသွားပြီးတော့အခုံးဖတ်ဒူးဖတ်ပြီးတော့ငါတို့ကိုလာတိုက်ပေးပါဆိုပြီးတော့တခိုးတရိုးကန်းကြသေးတာပဲကွာနော်အဲ့တော့အင်အားတွေအများများတဲ့ခါမှာတော့တပ်မတော်အနေနဲ့ကအဲသူလက်သူအာသာယာဖြစ်တဲ့ဒီလေတပ်ကိုအသုံးပြုပါတယ်ဘာကြောင့်လဲဆိုရှင်မင်းလည်းဘန်ကာထဲမှာနေတယ်ကိုလည်းဘန်ကာထဲမှာနေဘယ်သူပဲဖြစ်သိမှာကြောက်ကြတာပဲဟုတ်လားအထွက်တော့ဘယ်သူမှမတိုက်ဘူးသူလည်းပြစ်ကိုလည်းပြစ်ဆိုဒီတသက်လုံးတို့တစ်နှစ်လုံးတိုက်လဲဒီတိုက်ပွဲကပြီးမှာမဟုတ်ဘူးအဲ့တော့ဒီတိုက်ပွဲမြင်မြန်ပြီးပါလို့အောင်လားအဲလက်နက်ကြီးသုံးရင်သုံးမသုံးရင်လေးရင်သုံးပါကြီးရယ်နော်အဲ့တော့တိုက်ပွဲမြင်မြန်ပြီးဖို့အတွက်အချိန်စိတ်အချိန်နေအချိန်ကုန်ငွေကုန်တတ်တာဖို့အတွက်ကလေးရင်အသုံးပြုတယ်လက်နက်ကြီးရင်အသုံးပြုတယ်နော်ပြည်သူနဲ့တိုက်တာမဟုတ်ပါဘူးစစ်သွေးကြနဲ့တိုက်တာပါအဲ့နောက်တစ်ခုကအခု PDF များသည်PDF တွေကိုယ်တိုင်သူတို့ဝန်ခံလာတာတခုရှိတယ်လက်နက်ကင်တဲ့နေ့ကနေစပြီးတော့သူတို့ဒီပြည်သူမဟုတ်တော့ဘူးစစ်သားဖြစ်သွားပြီเนาะအဲ့တော့စစ်တက်ချင်းတိုက်တာလို့သတ်မှတ်အောင်ပါနေနေเนาะဟုတ်ပြီနောက်တစ်ယောက်လှည့်ပေးပါ and ဘာလဲ entry new ပြောပါဦးမင်္ဂလာပါအမင်္ဂလာပါကိုကြီးမင်္ဂလာဟိုနှစ်ပေါင်းသူတို့ပြောနေတယ်ဒီနှစ်ပေါင်း80ကျော်ဒီစောက်တာရဲ့တက်မတော်ကြီးကဘာလို့ဒီလက်နက်ကင်ကြီးနဲ့ကိုနိုင်ငံသားချင်းတိုက်တဲ့အခါမှာဟိုလေရင်ကိုဘာကြောင့်အသုံးပြုနေရလဲဆိုတော့ကျွန်တော်တို့ဒီတက်မတော်ရဲ့အင်အားရဲ့မြန်မာနိုင်ငံရဲ့ area အခြေဝန်းရဲ့အရင်မြန်မာနိုင်ငံကဒီအခြေတော်အာရှ10နိုင်ငံမှာတော့မှမြန်မာနိုင်ငံကဒုတိယမြောက်အကြီးဆုံးနိုင်ငံဖြစ်တယ်မြန်မာထက်ကြီးတဲ့နိုင်ငံဆိုလို့အင်ဒိုနီးရှားနိုင်ငံတနိုင်ငံပဲရှိရနော်မြန်မာထက်ကြီးတဲ့နိုင်ငံဆိုလို့အခြေတော်အာရှ10နိုင်ငံမှာမြန်မာနိုင်ငံထက်ကြီးတဲ့နိုင်ငံIndonesia နိုင်ငံတနိုင်ငံပဲရှိတယ်ခဲ့ Indonesia ပို့ကြည့်ပါအဲကြောင့်ဒီ area ကျေဝန်းနဲ့စစ်သားအင်အားနဲ့ကြောဟိုအချိုးစားပြလိုက်မယ်ဆိုရင်တော့မှဟိုမငြိမ့်မြအောင်လေမငြိမ့်မြအောင်ဒါပေမဲ့တိုင်းနယ်လက်နက်ကင်ဆိုတာမြန်မာနိုင်ငံရဲ့ပတ်ပတ်လည်မှာနေနမိတ်ပတ်ပတ်လည်မှာအကုန်ရှိတယ်လေဟုတ်တယ်မလား
แต่เจ้าสิ่งเดียวกันดูเนี่ยกูชาเลยค่ะมาที่บิวหางงูนี่ไปชาไหมเออกางเกงงูนี่ไปชาไหมแต่ไม่ใช่หรอกดูอยู่ในนี้เลยแบบที่ดูอยู่ในนี้เลยหรอมาตัวว่าแบบนี้โอ้โอ้มาแบบก็เลยกินสักครั้งแต่คุยกับส่วนเสียบ้าสิ่งละโม่ก็ใส่ใจใส่ใจเอาไม่ใช่ยังไอ้ชูสการนี่คือเสียยอดสังหารยอดแทบปูปูมันยาวกว่ากินสการนี่ดีกว่ามาตัวมาใจดูสิเอเนี่ยอันเนี่ยรูยานี่สิต้องอยู่ใจได้เลยเข้าตรงละเออเสียก็ดีเลยเลยยิ่งไปตัวตรงอ่างตัวตัวดูยิ่งไม่ได้ยิ่งดูดีเลยเลยยิ่งเนี่ยต้องช้าเนี่ยดิไม่รู้เลยไม่รู้นายันนายันตายันตายันเนี่ยช้าเนี่ยละเว้ยตรงนี้เนี่ยลาตรงนี้ช้าเนี่ยละเว้ยเข้าตรงละบางทีตัวกูจะมาโอ้เนี่ยตอนนี้ไปเช็คจัดตอนนี้ไปเลยดีเลยเรียนได้เลยดีเลยตรงนี้ชาเลยดีเลยบางทีกูเลยจะมาจ้าวโยดานเนี่ยลูกสาวเนี่ยถามมาพี่ติ๋งดิเช่นนี้สิมาไม่ได้ยาวหรือว่าไม่ใช่หูหรือเปล่าทำวิจัยอยู่ฮะเข้าใจมั้ยล่ะสักสิ่งนี้ป่ะต้องได้เลยเนาะเรียนยังเปล่าป้าพี่ว่าไงป้าตัวอันนี้ต้องได้เลยลูกเอ้ยวันนี้เรื่องอะไรมาดอกစစ်တက်ကလည်းသူတို့လေးသုံးပါပဲเนาะလေးသုံးမှလည်းဒါမျိုးမြင်ပြီးပါဦးကိုမကြီးဟုတ်ပြီအကိုကိုမပြောတော့ကျွန်တော်လက်ခတ်တယ်ဟိုအောက်ကညီလေးပြောအကိုပြောတာလည်းကျွန်တော်လက်ခတ်ဒါပေမဲ့ဗျာစိတ်တန်ကလေးရေကိုလည်းသုံးတယ်ဘာဖြစ်လို့အသေးအဓမ္မစိတ်စိတ်တော့ဆူဆောက်တာလဲပြီးသူလည်းမလောက်ချင်တဲ့စိတ်ကိုဘာလို့ကိုအသေးအဓမ္မဆူဆောက်တာလဲပြီးသူလည်းကညီပြောပြောအောက်ကအန်တီညပြောလိုက်ပါဦးအတင်းအရမဆူဆောင်းနေဆိုတာအကွာပဲကြာတာကျွန်တော်ကတော့ဒါဥပဒေတိုင်းလုပ်တယ်လို့ပဲကြာရနော်ကျွန်တော်တို့သိထားဒီစစ်မှုထမ်းဥပဒေကိုဟိုမကျင့်သုံးသေးရပဲရှိတာဒီဥပဒေကဟုတ်ရင်လည်းရှိပြီးသားဆိုတာအကိုကလည်းသိမှာပေါ့အကိုအတန်ကျွန်တော်နားထောင်နေအကိုဘယ်လိုဆိုတာကျွန်တော်သိတယ်နော်ဒါမဲ့ကျွန်တော်ဆိုလိုတာအကိုတို့ကအခုကြာမှာကိုယ်တိုင်စစ်သားလောကကနေကြာမှာအကိုတို့ကကြောက်ပြီးတော့စွတ်အော်နေရတော့အဆင်မပြေဘူးလေဒီဒီဥတွေကဒါအခုမှအတီးပြုတော့နည်းနည်းတော့ကတောင်းကနင်းဖြစ်တာပါဗျာဟုတ်တယ်မို့လားဒါပေမဲ့ဒါကြီးကငကိုတည်းရှိပြီလားဥတွေဆိုခင်ဗျားတို့လေဟိုဒီနိုင်ငံရေးလှုပ်ထောက်ဖို့ရေလုံးနေတယ်သိမှာပေါ့ဟုတ်ပြီတစ်သုံးတော့လက်ပေးလိုက်ပါကြီးလေတော့ဟုတ်ပြီကျွန်တော်ဟုတ်ကဲ့ပါဟုတ်ကဲ့ဆော့အောင်နေတာဟုတ်ကဲ့ကျွန်တော်တို့ကထိုင်အောင်မှကြာလို့အသေးဆော့အောင်နေတယ်အဲ့ဒါဆိုရင်ခင်ဗျားကဘာပြောလို့တော့မထားတာလဲအဲ့တော့အမေကပါခင်ဗျာဟုတ်တယ်သူဘာဖြစ်လို့မထားတာလဲผมก็ยืนยันข้างเนี่ยขนาดนี้ติ๊ดตองลงเล่นไปเปียเสียขนาดนี้ติ๊ดตองลงเปียป่ะโอเคได้เลยไอ้นี่หูทอกกันนี่สิตะทอกกันนี่เนี่ยหนูเนี่ยบาเพลโซสิมุไม่ทันน่ะแหละลูกเราเอาติชิดอ่ะดาวอ่ะสุขะเนี่ย PDF ကိုทอกกันเนี่ยบาลูกตอเลยตั้วไม่เหมือนน่ะบาลูกไลน์บนมาตันเนี่ยเราลูกตั้วနေတယ်လीตั้วနေတယ်အခုနှမဟူဒီထိုင်းနိုင်ငံမှာနေပြီဆိုတော့ဟူတက်နိုင်တော့ကျွန်တော်လူထောက်ပန်းနေတာထောက်ပန်းနေရတမဲတပြားပဲရှိတယ်အဲ့ကိုလို့ထောက်ပန်းနေတာတနည်းတစားလို့ကျွန်တော်ပြောရမယ်တိုင်းမရမှာအဲ့ဒီစီရှိမဖြစ်ဘူးဆိုတော့မှန်တယ်ဒါပေမဲ့နတ်ဆက်စီစုလို့ရှိရရှိဖြစ်တယ်ကိုဟုတ်တယ်မလားကိုကျွန်တော်ပြောတာရှိဖြစ်တယ်နတ်ဆက်စီစုလိုက်လို့ရှိရရှိဖြစ်တယ်အခုကျွန်တော်ပြောရင်မှတနည်းအောင်ဆက်တပူတပူရဲ့ကျွန်တော်လို့စုမယ်ကျွန်တော်လို့ဆယ်ယောက်ဆိုတာဆယ်ဆယ်ပူရတယ်ကိုကျွန်တော်တို့ PDF တက်စောက်လို့ရတယ်။အော်ကိုလားအဲ့လိုမျိုးပဲကျွန်တော်တို့ကြောလဲအခုလို့ inline အတိုင်းနဲ့တက်မလို့ယူပြောပေးနေဆိုတော့တက်မလို့ကြီးကိုအားရှိစီခြင်းလို့ပြောတာ။အဲ့လိုအားရှိမှသူတို့ဘက်မှသူတို့ဘက်မှတည်သူတွေပြည်ပြည်နေပါလားဆိုတဲ့စိတ်နဲ့သူတို့လည်းတိုင်းမှာဟုတ်တယ်ဟုတ်ကဲ့ဒါတော့ပြောနေတရားတော့ခိုင်ယူချင်းချင်းတော့မတူဘူးပေါ့နော်ကိုနာကျွန်တော်တို့တိုင်းနေတာကျွန်တော်တို့တိုင်းနေတာစက်လောက်ကျွန်တော်တို့တိုင်းနေတာမဟုတ်ဘူးကျွန်တော်တို့ honor system စနစ်ကိုကျွန်တော်တို့ကတိုင်းနေတာစက်လောက်တိုက်တာမဟုတ်ဘူးမင်းအောင်လိုက်တဲ့တိုက်တာမဟုတ်ဘူးကျွန်တော်တို့ honor system စနစ်ကိုတိုက်တာအဲ့ဒါပဲไตดออานาชินสนิทไตနေတာကျွန်တော်တို့อ่ะအဲအာနာရှင်စနစ်ကြီးอ่ะပါတော့ကျွန်တော်တို့ရှင်းပြအောင်အာနာရှင်စနစ်ဆိုတာဗျာအခုအာနာရှင်ဆိုတာအဲဒါပေမဲ့အကိုတိတိကျွန်တော်တို့တိတာနေလို့မတူဘောဗျာအာနာရှင်စနစ်ဆိုတာတယောက်နဲ့တယောက်နိုင်ထစနစ်လောက်တာပြောရမယ်ဆိုအာနာလောက်ပြီးအာနာတော့ပြီးနိုင်ထစနစ်လောက်တော့ဥပဒေကိုမတရားမဲ့ဖုံးတာဗျာမှန်လားကျွန်တော်ပြောတာဟုတ်ပြီခဏစောင်းနောက်ခဏလေးအားလုံးစောင်းမယ်အဲ့တော့ညီလေးအာနာရှင်ကိုတိုက်တာတော့ကြိုက်တယ်အကိုလည်းအာနာရှင်မကြိုက်ဘူးနော်အဲ့တော့အာနာရှင်ကိုတိုက်ရင်တိုက်ရင်နဲ့အာနာယူဘလူးတွေကဘယ်သူကပို့ပြီးအာနာရှင်ဆန်နေလဲဆိုတာညီလေးတို့ကြည့်ပါဦးမင်းတို့ရဲ့ energy period ကအာနာရှင်ဆန်နေမကဘူးတကယ်စစ်သွေးကြအာနာယူဘလူးတွေဖြစ်နေပါပြီကိုနဲ့အမြင်မတူရင်လိုက်ပြဿနာရှာမယ်ဆဲဆိုမယ်တောင်းကြမယ်အမြင်မတူရင်ဒလန်ဆိုမယ်ဟုတ်တယ်ဟုတ်တယ်အကိုလို့ဆိုအချင်းချောင်းမယ်အာအဲ့လိုမျိုးလုပ်နေတာ
တော့အာနာရှင်အာနာရှင်ကဘသူကအာနာရှင်ဖြစ်နေပြီလေကိုကိုပြန်မေးရမယ်နော်ညီကိုဒါနဲ့ကျွန်တော်တို့ကခုမှခဏဝေးအာနာရှင်ကမကောင်းလို့ဒုတိယအာနာရှင်ထပ်ပေါ်လာပဲဖြစ်တယ်နော်ကိုလေကကျွန်တော်တို့ကတော့ဘယ်လိုလဲဆိုပေဘယ်လိုလဲဆိုတော့ဗျနောက်ဆုံးပိတ်ရောက်မှာပဲယထဘုရားဆိုင်မှာပဲဖိမယ်အဲ့နေရဘယ်နေရလဲလို့ဆိုတာအခုတော့ကျွန်တော်တို့ကတော့ဘလို့ဘဘူးမှမသိကြဘူးအခုတော့ဇန်နေတာလည်းကျွန်းနေကြတာပါအာတရားနေကြအခုလည်းတူတူပဲမှန်လားဇန်နေတာလည်းကျွန်းနေကြတာအခုလည်းမင်းတို့လည်းအာနာရှင်ပဲညီလေးဘာမှမထူဘူးနော်ဘသူပဲတက်တက်တူတူပဲဘာမှမထူဘူးအယုဒီကအစိမ့်တက်လဲအစိမ့်လဲဆက်တာပဲအနီလဲဆက်တာပဲဘာမှမထူဘူးဆက်တူတူပဲလေမော်ဒီပဲစားပါနေဟုတ်ပြီကိုကကိုမျိုးကိုမျိုးအလဲပေးပြသေးဘူးဟောဦးမင်္ဂလာပါကိုမင်္ဂလာကျွန်တော်တို့ကအစအဟိုကျွန်တော်အပေါ်ကကိုပြောသင့်လို့ရတော့အာနာရှင်ကိုပဲတိုက်တာဒါပေမဲ့ကိုလည်းအာနာရှင်ပဲမလိုဘူးလို့ကိုကိုပြောထားရင်တော့အစအာနာရှင်ကိုလည်းမလိုဘူးလို့ဟုတ်တယ်အခုတုံးနေတဲ့ဥပဒေတွေကဒီစက်တက်လို့ကျွန်တော်မတုံးတော့ဘူးပေါ့ဗျာနော်ဒီမေအွန်လိုင်းသုံးနေတဲ့အာနာလေသူ့မှာအဲ့လိုအာနာပိုက်ခွဲရှိလို့လားကိုချက်ချက်ကိုမေးကြည့်တာတော့ကျွန်တော်ရှိတယ်ညီလေးမေအွန်လိုင်းမှာရှိတယ်ဟုတ်ငယ်ဖြည့်ပြောပါဦးရှိတာပေါ့ညီရှိတယ်လို့ကိုပြောပါရနော်သူ့မှာထုတ်ပိုင်မှာရှိတယ်ကာကွယ်ဥစည်းချုပ်မှာအာနာ၃ရက်ရှိပါတယ်ဟုတ်ကာကွယ်ဥစည်းချုပ်အာနာ၃ရက်တောင်ရှိတာပေါ့ไอ้อานาโดยเฉพาะตัวโดแล้วไม่รู้รู้ต่ายนะตูเตี่ยวเนี่ยอานาဆိုတော့อยู่รู้ไม่อยากเลยกูอ่ะปิตุเพชรโหจี้เลยว่ะอะกูตูรู้ปิ่นเนี่ยจี้ซันเลยอ่ะบดุปิสานานแล้วแหละกูดากูปิสานแล้วป่ะเลยเนาะตูรู้ปิ่นไล่ได้จี้ตะตอกกูอ่ะกูปิสานแล้วป่ะเลยจนปิสานแล้วป่ะเลยญมนักงานตาหมั่นยินนักงานตาเสสิกับไก่ทาแล้วหลูดิหมั่นแล้วเนี่ยอกองเนาะป่ะเลยไอ้เจมาดีตะหน่ะนี่ดีปิสีเนี่ยบดุเอาไปทาแล้วดิเมนออนไลน์เตี่ยวแท้เวทาล่ะกูตุยมีตาตุชุนินดาเนี่ยဝယ်တာတော့မဟုတ်ဘူးเนาะဒါတော့ကိုယ်တည်းတိမှာပါဒါပြည်သူရဲ့ပစ္စာเนี่ยပြည်သူကိုပြန်ပြစ်နေတာပြည်သူပြန်တဲ့နေတာဆိုတော့မဟုတ်ဘူးလေအခုကိုတို့လက်ရှိနေတဲ့နိုင်ငံမှာဆိုရင်ဗျာပြည်သူတွေဆန္ဒပြတဲ့ပြည်သူတွေရှိရင်ရှိမှာပေါ့ဟုတ်တယ်မလားမကျေနပ်တဲ့လူတွေဆိုရယ်အဲ့ကိုတို့နေတဲ့နေရာမှာအဲ့ပြည်သူဘက်ကိုတဏံပြောင်းလှဲ့တာတော့ရှိဘူးလားကိုလိုအပ်လဲပါလေလိုအပ်တော့လဲเนาะလူအရင်လဲလဲဆိုလို့ဦးဆန်းလဲပြပြဆုံးကဲဦးဆန်းပြောပါအောင်အောက်ဆုံးဦးဆန်းပြောကြလားပြောပါအောင်ဟုတ်ဘူးကျွန်တော်နားထောင်တာပါကိုလိုပြောတာလေအခုဟုတ်ပြီအန်ထရီကိုရေးလေးပြောပါအောင်အဲ့ဆိုဒီမိုက်ပြခွန်းအဘေဘလော့ကဲအနှုတ်ညပြောရရင်ဒီလိုအမိတ်အာနာတွေသူ့မှာထုတ်ခွင့်ရှိလားဆိုထုတ်ခွင့်ရှိတာဟောဗျာထုတ်ခွင့်ရှိတာဟောဆိုတာ तू ကလက်ရှိနိုင်ငံမှာကသူအကြီးဆုံးပဲလေ तू ကအဓိကကာကွယ်ရေးနေရာမှာ तू ကတောင်းရင်ထားရတယ်နိုင်ရောဟိုဒုတိယသမ္မတတွေကလက်ရှိသူ့ဟာအာနာအာလုံးတွေပြောက်ဝေးထားဆိုတော့ तू ကနိုင်ငံအုပ်ဆောင်ဖြစ်နေတာသူ့မှာဒီအာနာရီဒီအမိန်ဒီဒီဥပဒေတွေကသူ့မှာပြထားပိုင်ခွင့်ရှိတယ်။ဒါမျိုးတကယ်ဟိုလေ့လာမယ်ဆိုတော့လူတိုင်းသိရပေါ့ဗျာ။ကိုတပေါက်သေးနားနေတော့ဟိုကိုမကြိုက်တာလေးတစ်ခုတည်းနဲ့တော့ဒါကြီးကလုံးခွင့်မရှိပါဘူး။ဒါကြီးကပြည်သူကဟိုနေမရှိပါဘူးဆိုတဲ့စကားကတော့တကယ်ပိတ်လုံးအကြီးရပါဘောဟုတ်တယ်မလား။ဒါပိတ်လုံးတာပေါ့ဘုကိုရဲ့။ဘာဖြစ်လို့လဲဆိုတော့သူကျွန်တော်တို့ကတင်လာတာမဟုတ်ဘူးကျွန်တော်တို့ပြည်သူတွေကတင်လာတာမဟုတ်ဘူးပြည်သူတင်မှဆိုးရဆိုတာဖြစ်လာမှာအခုကျွန်တော်ရှင်းရှင်းပြောမှာဗျာအခုကျွန်တော်တို့ PGL လေးတောင်ပြည်သူကတင်မြောက်မှသူတို့တော့ဆိုးရဆိုတာဖြစ်လာဘူးပြည်သူကမတင်မြောက်ဘူးလေဆိုရလဲဆိုးရဆိုတာဘယ်တော့မှဖြစ်လို့မရဘူးကိုပြည်သူကမိပြည်သူကဖအဲ့ဒါပဲရှိတယ်တက်ကမိတက်ကဖလို့မရှိဘူးကိုဟုတ်ပြီဒီနေ့မကြဆီဘူးစကားမှာငါလည်းကိုမျိုးနော်ကိုမျိုးကိုပြောဟုတ်ပဲဒီပြောသိမှန်တာဗောပြည်သူသားမိပြည်သူသားအဖတ်ဖြစ်တယ်နော်အဲထို့သူလည်းအမ်ဘယ်ခေါ်မဆိုတော့ပြည်သူတင်မြောက်မှာအစိုးရဖြစ်မှာဗောဒါမှန်တယ်လေသူ့ဘောအုတ်ချုပ်ခွင့်မရစေရသိမှန်လေအုတ်ချုပ်ခွင့်လည်းမရစေရဘူးကြည့်နော်သူ့လောက်ကလည်းအဲ့ဒါကိုခလေးတောင်တီးတယ်သူမတီးဘူးတော့ဆိုတော့သူလည်းတီးတယ်နော်
သူလည်းသိတယ်ငါသည်အုပ်ချုပ်လို့မရနံပါတ်၂ချက်ငါသည်ပြည်သူကတင်ပြထားတာမဟုတ်ဘူးငါသည်ဒီနေရာမှာအကြာကြီးနေလို့မရဘူးသူလည်းသိတယ်အားလုံးသိတယ်သိတဲ့အတွက်ကြောင့်မို့သူ့အလုပ်ကိုသူလုပ်ပြီးသူကနေရာကစေမယ်သွားမယ်ဆိုတာကိုမင်းတို့ရဲ့ဒီဘလို့ခေါ်မလဲဆိုတော့ဘာမသိညာမသိနဲ့နိုင်ငံရေးကိုရှောက်လုပ်ပြီးတော့တခါတည်းအုပ်ချုပ်လို့မရစေရဆိုပြီးပြည်ထောင်စုလိုက်ချဟိုကပြောဟုတ်ပါလေငါလည်းအုပ်ချုပ်လို့မရပါဘူးအဲ့တော့အုပ်ချုပ်လို့မရစေရတစ်ဖက်စကားကိုလုံးဝနားမထောင်ဘူးကျတနာရီရှာနေရလဲမင်းတို့အဲ့ဒီပြည်သူအမိခံထားတဲ့ဒီပရိုဂရမ်ပဲဆိုလို့ရှိရင်စူပူတောင်းညမ်းနေတဲ့လူရန်ကတတိုက်ပဲကိုကဟုတ်တယ်ကျွန်တော်အုပ်ချုပ်လို့မရဘူးကျွန်တော်အလုပ်ကတလနော်တစ်နှစ်အများဆုံးပဲတစ်နှစ်ပြီးရင်ကျွန်တော်တို့ဒါရွေးကောက်ဝယ်ပြန်ကျင်းပါပဲဘာအုပ်ချုပ်လို့မရစေရဟိုကပြောတာနားမထောင်ဘူးဘာမှမဆိုနပိတ်တယ်နပိတ်နေဖြစ်နေအုပ်ချုပ်လို့မရစေဟုတ်ပါတယ်ဟိုကပြောတယ်ဟိုကျွန်တော်လည်းအုပ်ချုပ်လို့မရပါဘူးအဲ့ကျွန်တော်ပြန်ပေးပါမယ်ပြန်ပေးဖို့ကျွန်တော်လုပ်နေပါတယ်အမအုပ်ချုပ်လို့မရစေရအဒီကောင်လေးအာနဲ့အဲ့မှာပြီးသေးဘူးပြဿနာတွေထက်ရှာလက်နဲ့တွေကိုင်းနှစ်နှစ်တွေပြေလို့ရှိရင်ပြန်ပြီးတော့ပေးပါမယ်နော်နှစ်နှစ်ကြာအုပ်ချုပ်လို့မရစေရဟောအာဒုက္ခပဲငါတို့ဟုတ်ပါလေကျွန်တော်ခမားတို့မပြောနဲ့ခလေးငါအိမ်ကငါအဖွားတော်တည်တယ်တဲ့အိမ်ကမင်းအောင်လိုင်ကပြောတယ်ငါအိမ်ကငါမြည်တော်တည်တယ်အုပ်ချုပ်လို့မရဘူးဆိုတာနော်ငါလောက်ကတစ်ခုပဲရှိတယ်နှစ်နှစ်အာနာခိတ္တထိန်အများဆုံးနှစ်နှစ်ထိန်ပြီးရင်ပြည်သူလက်ထဲကိုအာနာပြန်အပ်ကမယ်လုံးထုံးလုံးနည်းနဲ့ကြီးပြန်အားမအောက်ချုပ်လို့မရစေရဟိုကပြောတာဘလို့ပါနားမထောင်တဲ့အပိတ်တွေဖြစ်နေတာမင်းတို့အဲ့တော်လန်ကြီးအမိခံထားတဲ့ဒီရန်ကလူရန်ကတတိုက်ကြပဲအဲ့ဒါကိုနားလေတဲ့ပြည်သူတွေကအများကြီးရှိတယ်မြန်မာပြည်မှာပါတီပေါင်း40ကျော်ရှိသေးတယ်နော်ပါတီပေါင်း40ကျော်ရှိတယ်အဲ့40ကျော်ကလည်းဟုတ်တယ်ကျွန်တော်လည်းသိတယ်အောက်ချုပ်လို့မရဘူးအဲ့ဒါကိုအဲ့ဒီအပိတ်ပြည်သူများအောက်ချုပ်လို့မရစေဒါလည်းထိုင်អော်တယ်သူတို့စကားလည်းသူတို့နားလေလားမသိဘူးအဲ့လိုမျိုးဖြစ်နေတာဒီပေါ့နော်အဲ့တော့မင်းအောင်လိုက်စင်းရမှာသူကိုယ်တိုင်လည်းသိတယ်အားလုံးလည်းသိတယ်အဲ့ဒါကိုပျက်စီးတာလေအကုန်လုံးပျက်ရွှင်းအောင်လုပ်နေတာကမင်းတို့ရဲ့ဘာမှမသိတဲ့နိုင်ငံရေးအမြင်မသိဘာမသိနဲ့အဲ့ဒီခံစားချက်တစ်ခုတည်းနဲ့လုပ်နေတဲ့အတွက်ကြောင့်ပါအဲ့ဒါကိုသိရတဲ့အတွက်ကြောင့်မို့မြန်မာပြည်မှာမင်းအောင်လိုက်ဘက်မှမဟုတ်ဘူး